ိုင်ခွန်လေးစားအပ်တယ်ရခိုင်သူရခိုင်သားဒီအလုံးတာလီစောပါရခိုင်လူမျိုးဒီအိုးကံကမာကိုကိုလာနဲ့ဖန်တီးနိုင်ဖို့လူမျိုးခါတိုင်တပါသာဒီကျွင်ဘူးမအောက်ကလွယ်မောက်နိုင်ဖို့တော့ကျွန်တော်တို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ရခိုင်တပ်မတော်အေကနေပြီးရရာခိတာလင်းဆိုင်ကိုရှားမဲ့ပြီးလုံငယ်ဆိုင်ဒီအဆောင်ဆုံးကိုကျွန်တော်တို့ကိုးစားဆောင်တော်လို့ရှိနေပါတယ်ရခိုင်လူမျိုးဒီတင်းနေကုန်တွင်းနေကြရတယ်အမျိုးသားရဲ့အကျဲတီးတီးအခါခေးတီးဆောင်ရဲနေကြမှုဒီကရုံထွားနိုင်ဖို့တော့ကျွန်တော်တို့ရခိုင်လူမျိုးရခိုင်ပြည်ကိုပြန်လို့ပိုင်ဆိုင်နိုင်ဖို့ရခိုင်ကဲကမာကိုရခိုင်သားလာနဲ့စနိုက်တကြပုံဖော်ထူဆိုင်နိုင်ဖို့ဆိုတော့ကောင်းအောင်အရေးကြီးပါတယ်ကျွန်တော်ရခိုင်လူမျိုးဒီဒီပိုင်နိုင်ပေါင်းနှရာကျော်အရှုံးရှာအာနာကောင်းမီပြီးရကိုတိုင်ပင်ထားမှကိုနေမလားဒုက္ခတွေဖိုင်းနေတာဆိုတော့ပြီးပွန်ရင်အမျိုးသားရဲ့ဥဆောင်မှုမဲကဲရလဲဆိုင်မရှာမဲနိုင်ဆိုဒီမောဒါရီရာဒီအလုံးပြားစီးပြီးရစူးစိညင်ညင်မှုဒီကိုကိုယ်နေလို့ဖိုက်ပါတယ်တကယ်ကျွန်တော်အင်းနေရှင်ခါရာခိတာလဲဆိုင်ကိုရှာမဲပြီးရလုံငယ်ဆိုင်ဒီကိုစနိုက်တကြအခိခင်ကြကြအကောင့်ဖြစ်ဖို့လို့ရှိနေပါတယ်အချက်မှတော့ကကိုတိုင်ပရီကိုကိုပရန်လို့တည်ဆောက်ဖို့ဆိုကေတိုင်ပရီအခိခင်အုံလိုက်အမျိုးသားရဲ့ကိုရိုဖိုက်တယ်ကျွန်တော်ရခိုင်လူမျိုးများကြီးအမျိုးသားရဲ့စိတ်သက်အမျိုးသားရေမွန်ဝါဒလဲဆိုင်ကိုစနိုက်တကြနဲ့တေဆောက်ပနာကျွန်တော်တို့ရခိုင်အမျိုးသားတက်မတော်ကိုကိုးစားပြီးတေဆောက်နေခဲ့ပါတယ်။အဲရှောင်းမလေးကောင်နေပြီးခဲ့တက်မတော်တရက်တေဆောက်တယ်ဆိုလွေဆိုလုံငင်းတော့ကမဟုတ်သို့တော့ကျွန်တော်တိုက်ပင်တဲ့လူမျိုးသီရိထောင်ရဲ့တော့အသာတမရအရေးကြီးရဲ့အခေခံအုံမိုင်းအမျိုးသားတက်မတော်ကိုကျွန်တော်ဇာပိုင်ခါခေပုံရှိရှိကျွန်တော်ဆိုရင်ကိုးစားပြီးတေဆောက်လာဖို့တေချောဆိုရဲရခိုင်လူမျိုးရခိုင်နေနမေရခိုင်ရိုးဤအနာကဲကိုတတိတိုက်စားရှိစွန်နဲ့အာမခင်ရှာပြိနိုင်ကိုတက်မတော်တဲ့ကိုကိုးစားတည်ဆောင်စွာဖိုက်ပါရင်ဒီနေ့ကောင်းကောင်းကောင်းရခိုင်ပြပရွန်ဘာကိုလာပြီးကျွန်တော်တို့မျိုးသားတက်မတော်တည်ဆောင်ရရဲ့တခါမဟာမိတ်ကြီးနဲ့လာတွေ့ပြီးကဒေသာသီးသီးမှာတိုက်ပွဲဝင်ခဲ့ရတယ်။အေယောဟန်ကရားရဲ့အပြီးကုံဒီနဲ့အရှင်ကာလာအများကြီးပြီးဆက်ပြီးကျွန်တော်တို့ရခိုင်ပြတို့တူရီနဲ့ဖို့ဖောက်ရှိတားလာရင်အေနေ့အရှင်ကာဇာမွန်ပရော့ပရောရခိုင်တမ်လို့ဆိုရဲဇာသူလာခင်ခင်မခင်ခင်ကျွန်တော်တို့ကျွန်တော်မှာတန်တိတ်ထန်ရှာမဲပြီးသားဖိုက်တဲ့အတိုင်းရခိုင်တမ်လို့ဆိုရခိုင်ပြေကိုအရောက်ရှိတားလာပြီးဖိုက်တယ်ဇာလာပြီးကလေးကဒေတာပို့ပြီးတဆောင်ပြီးတဆောင်ခိုင်မာလာအောင်ကိုဇာလာကိုဖိုက်တယ်ဒေကထဲမှာဇာပိုင်းဆိုအခါခေဝင်ရှိရှိဇာသူကလာခင်ခင်မခင်ခင်ကျွန်တော်တို့ဒီဆောင်ဒီကိုကြော်တော့လာဖို့ဖိဖြားလာဖို့ဒေရခိုင်တမ်လို့ဆိုရဲကျွန်တော်တို့အရောင်းပေါ်ပိုင်းဒီရခိုင်တမ်လို့ဆိုရခိုင်တိုင်ပြည်တော်ရခိုင်လူမျိုးတိတော်တည်ဆောက်ထားတယ်ရခိုင်မျိုးသားတမ်လို့ဖိုက်တယ်ရခိုင်တမ်လို့ဆိုနေပြီးကရန်သူတိကိုရှေမှုတယ်ဆိုကရခိုင်လူမျိုးကြီးရန်သူရခိုင်တိုင်ပြည်ရန်သူတိကိုတိုက်ခိုက်လာဖို့ဖိုက်တယ်ယေရှုမြတ်နေပြီးကရခိုင်ပြည်ရန်သူဆိုရခိုင်တမ်လို့ရန်သူဖိုက်တယ်ပိုင်ရခိုင်တမ်လို့ရန်သူဆိုလဲရခိုင်လူမျိုးကြီးရန်သူဖိုက်တယ်ကျွန်တော်ဒီနေ့ဒီရှင်ကရန်သူမိတ်ဆွေခွေခါနိုင်ဖို့အထူးအရေးကြီးနေပါတယ်တကယ်ဘူးရခိုင်ပြည်မှာရခိုင်တက်မတော်အခုကုန်းနိုင်ဖို့ဒေသပိုလို့ခိုင်ပါရင်အမျိုးသားတက်မတော်တည်ဆောက်ဖို့ကိုးစားနေတဲ့အချိန်ဒီမှာကျွန်တော်တိုင်ပေကိုကြွကြော်နေရှိထားတဲ့ဗမာတဲတီနဲ့တိုက်ပွေးဒီဖိုက်လို့ရှိနေပါတယ်။တကယ်ဒီတိုက်ပွေးဒီမှာလည်းတော့နေပြီခဲ့ရခိုင်တက်မတော်ကဇာလောက်ပေါ်တော်လည်းတရေဖိုက်လို့ခါခေးလီပဲစီကျွန်တော်ရှိစွန်နဲ့အကောင်ဆုံးရဲ့တည်ပြီးခဲ့တိုင်ပင်နဲ့လူမျိုးတော်တွေသင်ပြီးတိုက်ပွေးဝင်နေပါတယ်။သူတို့ဒီကရခိုင်တက်မတော်အလွေတကူနဲ့အမိုက်ဖက်ရှေမုံပလိုက်ဖို့နိုင်ငံရေးထောင်ချောက်တဲ့အမျိုးမျိုးဆောင်ပြီးကကိုးစားနေဆိုဒီကိုတွေးရပါတယ်အချောစောနေပြီးကျွန်တော်ရခိုင်လူမျိုးတိကိုအထွန်သေးဆိုချော်တော့ဆိုဖိုက်ပါတယ်ကျွန်တော်ရခိုင်လူမျိုးတိဆိုနေပြီးကကိုရိုကြီးအနာငယ်တော့နေပြီးကဇာကိစ္စဘုံမဆိုလာချော့ပြီလို့မဟုတ်ရခိုင်တက်မတော်အနေနဲ့ဇာခါလေးတော့လာနာချပြီးရရှုံပြီးဘုံမဟုတ်မိမိတို့တိုက်ပင်တဲ့လူမျိုးတော့ဇာကိုဘုံမဆိုစွန့်လဲလာဖို့တော့အဆောင်ဆောင်လုတ်ပြီးသားဖိုက်ပါတယ်တိုက်ပင်တဲ့လူမျိုးတနေ့နေ့ခါလွန်မောက်လာဖို့တော့ကျွန်တော်အကောင်ဆုံးကိုးစားလာဖို့ဖိုက်တယ်ဆိုခါကျွန်တော်အခုရာခိတာလဲဆိုင်နဲ့ပယ်သေးပြီခဲ့လူဒီကရာခိတာလဲဆိုင်ဆိုဇာလဲရာခိတာလဲဆိုင်ဆိုနေပြီအဒီကရခိုင်လူမျိုးဒီကိုကံကမာကိုကိုခန်းဒီနိုင်ဖို့လွယ်လက်တဲ့ရခိုင်လူပေါင်းကိုဂုံသိခါရှိတဲ့ဒီကပါမေဂီထားမှာကျွန်တော်အခိုင်အမာရဲ့တည်နိုင်ဖို့တော့နေပြီကျွန်တော်ကိုးစားခဲ့ရဖို့ဖိုက်တယ်ဒီချောင်းမှာဒေတာပိုလို့ချွန်လွန်တည်ကြတယ်အဓိပ္ပာယ်ကောင်းစွာရှိပါတယ်
အဲဒီနေ့ဒီရှင်ကတော့ကျွန်တော်ရခိုင်ပြည်သူလူထုပြီးချောင်ရဲသတော်စကားကတော့ကကျွန်တော်ရာခိတာလဲဆိုင်ကိုလုံငယ်ဆိုင်တိအဆောဆောရှားပြီးအကောင့်ထေပေါ်လာဖို့ရခိုင်လူမျိုးတီရွန်သေးမှာစိတ်သေးမှာရှိနေတယ်အိမ်မာတိမျော်လွန်ရှားတိကိုအကောင့်ထေပေါ်လာဖို့ကျွန်တော်ဒီရခိုင်အိမ်မာရာခိတာအိမ်မာလို့ခေါ်ရအာရဂန်ဒရင်းအဲကျွန်တော်အခုရှင်ခါဆိုခဲ့အာရဂန်ဒရင်း2020ဆိုပြီးကျွန်တော်ဘာကတတော်စကားတခုလူထူပါကိုတဲလှန်လို့ဆိုတဲ့တခုအနေနဲ့ပြထားပါရဲ့အချောင်းဝင်နေပြီးတချို့လူတွေက2020မှာခိုင်တက်မတော်ဆိုရခိုင်ပေးတဲ့တိုက်ပွဲဆောင်နေဖို့အဲရော့ပဲဆိုမျိုးအတိတ်ပေဒီကောင်းနေလေဆိုဒီတွေးရပါရဲ့အဲကျွန်တော်ကနေပြီးအာရဂန်ဒရင်း2020ဆိုကကျွန်တော်ဇာကေဇာဘုံမဆိုလွေလွေနဲ့ပရောပြီးခဲ့လွေလွေနဲ့စိတ်ကူးရင်ပြီးပရောဆိုမဟုတ်ပါကျွန်တော်ဒီရခိုင်ရခိတာအိမ်မ2020ဆိုရဲတဲလှန်လို့ဆိုတဲ့ငါဇာကိုဆိုလို့ဆိုလေးဆိုခဲ့ကျွန်တော်ရခိုင်ပြည်ကိုရခိုင်စိုက်တဲ့နဲ့ think pipe live ဆိုတာအရေးကြီးနေတော့ကရခိုင်သားတယောက်ချွန်စီစိတ်ထဲမှာလွယ်လက်တွေရခိုင်နိုင်ငံသားတယောက်ပြတ်ခံယူဖို့ငရိုးစော်ရဲရခိုင်ပြည်တော့ရခိုင်သားတယောက်ချွန်စီစိတ်ထဲမှာငရိုးစော်တာဝန်ယူမှုတိအသီးတရာတိခိုင်မာလာပြီးခဲ့ပြဲသားရဲသင်ဒိတ်ထန်နဲ့အလုံးလုံးပဲဖို့ကဘာအနေနဲ့ကိုပရင်ကွန်ရောက်လိုက်ရခိုင်သားဒီလီသွားနေပြီးခဲ့အမျိုးသားကွန်ရာကြီးရှိတ်စားပြီးခဲ့ကျွန်တော်အမျိုးသားလှုပ်ရှားမှုကြီးကို2020လောက်မှာစားတော့နိုင်ဖို့တော့ကျွန်တော်မျှော်မှန်းထားပါတယ်။တိုင်ပေတပေကိုနေပြီးကပေစင်းတိုက်ပွဲဆောင်နေပိုက်ဆိုတာပို့လို့အခိခံကြားဆိုတာရခိုင်လူမျိုးတိဆိုနိုင်ငံရဲ့အသိစိတ်တိအမျိုးသားရဲ့ခံယူရှာတိနဲ့နေပြီးကကိုတိုင်ပေကိုဇာပိုင်ပို့လို့ခိုင်မအောင်တိဆောက်ခဲ့ဖို့လေလိုအပ်တဲ့အဆောင်တိုင်းမှာနေပြီးကကိုတို့ကြားရနေတာကတာဝန်ယူလာဖို့ဆိုတာပို့လို့အရေးကြီးပါတယ်။ယေစုနဲ့နေပြီးအာကန်ဒရင်း2020ဆိုတာရခိတာအိမ်မကိုစားတော့ပြီးအမျိုးသားရဲ့လှုပ်ရှားမှုအဆောင်နဲ့အချောချောရှိစားပြီးစနိုက်တကြပီဘရောင်ပုံဖော်သူဆိုင်လာဖို့တော့ကျွန်တော်ကနေပြီးဒေရှောင်းကိုတဲလှန်လို့ဆိုတဲ့တခုအနေနဲ့ကျွန်တော်တိုက်ပွဲနေခွန်ဖိုက်ပါတယ်။တကယ်ရခိုင်ပေသိမ့်တိုက်ပွဲရခိုင်တဲမတော်ဇာခာသိမ့်ကိုလေးဆိုတာနေပြီးခဲ့။ရခိုင်ပေကိုသိမ့်လိုက်တော့ငဲနေပြီးခဲ့။ရခိုင်အိမ်မာတိကိုအကောင့်တွေပေါ်ဖို့ဆိုလွေဆိုတော့မဟုတ်ပါ။ညတော့နဲ့ရခိုင်သားတိုင်းကနေပြီးတာဝန်ယူမှုတင်းနဲ့တိုက်ပွဲဒီလူဝဲရှာတိဂန်ဒါရဲတိကိုနေပြီးစနိုက်တကြနဲ့တာဝန်ခံနိုင်ဖို့အရေခွန်ဒီကိုမောတော့ဖို့တာဝန်ဒီစိတ်တင်းနဲ့နေပြီးဆူဆွေးညီရနိုင်ဖို့ဆိုပြီးတော့ဂျန်နရယ်ကနေပြီးရတဆောင်းပြီးတဆောင်းလုပ်ခဲ့ဖို့လိုအပ်ပါတယ်တကယ်ဒီနေ့ဒီချိန်မှာရခိုင်ပြည်မှာရန်သူပဲပဲလေးဝိုင်းလို့ရှိရပရသနာတိအမျိုးမျိုးနဲ့ကုံတွင်းနေရရဥမာပရိုပိုးဆိုကလာပရသနာကလာပရသနာဆိုတော့နေပြီးခဲ့ရခိုင်ဒီတော့နေနိုင်ငံရေးဝန်ကဘာကြီးတစ်ခုဖိုက်တယ်နိုင်ငံရေးသဲကွန်းထောင်ချောက်ကြီးတစ်ခုဖိုက်တယ်ဒီချောင်းပေါ်မှာသပေါ်ထားဒီကိုယ်လေးဆိုဒီရှိရအတွေ့ခေါ်တဲ့အမျိုးမျိုးနဲ့နေပြီးကမွန်ဝါဒမတူညီငယ်ဆိုလို့ရှိရဲအဲကျန်တော်ကနေပြီးအချောင်းကအထူးသတိပြီးလို့ရဒီပရသနာဆိုကောင်းအောင်ရှုပ်ထွေးပြီးခါခဲပရသနာတခုဖိုက်တယ်ဒီပရသနာဝင်နေပြီးခန်းစားရှာတိကိုရှည်တဲ့တော်ပြီးဖေချောင်းလို့မရအဲကျန်တော်ရန်သူပါလေအူလိုလိုစီဆိုပြီးဗမာစိုက်တဲ့ကကျန်တော်ရခိုင်တက်မတော်ကိုဇာခါလင်သောနေပြီးနိုင်ငံရေးရဒန်သူရောက်ပါဒီမဲ့မဘူးချောင်းဆိုလေးပါရဲအချောင်းကတော့ရန်သူဤတပါဝဖိုက်တယ်အဲကျန်တော်ဝင်နေပြီးကဒီကလာပရသနာနဲ့နိုင်ငံရေးသဲကွန်းထောင်ချောက်တိထဲကမေတ္တဆွေးခေါ်နေကျွန်တော်ကရခိုင်တက်မလို့လို့တူထောင်ထားရရခိုင်တိုင်းပင်တဲ့လူမျိုးကာကွယ်ဖို့ဆိုပြီးရခိုင်လူမျိုးတိကိုလည်းတော့နေပြီဒီတိုက်စာတူထားရအပွေစီဖိုက်တယ်ဆိုတာသူကကလာပရသနာဖိုက်လာတိုင်းရခိုင်တက်မလို့ဆိုရောင်းအထင်မှဝန်ပါလာဖို့ရောင်းအထင်မှဝန်ပါလာပြီးတန်တမဲထောင်ချောက်ကဘာကြီးဒီအဖဲထဲမှာမျိုးလောက်အောင်တော့နေပြီကျွန်တော်ကရောက်ပိုက်ထောင်ချောက်ဆောင်ရဒီကကျွန်တော်ကနေပြီရအချောင်းကိုကျွန်တော်တဲထဲမှာလည်းတဲမိုးအဆောင်ဆောင်ပါလဲဒီဘီကဒီ UL ကျွန်တော်ရခိုင်မျိုးသားဖွဲ့ချုပ်ထဲမှာလည်းနေပြီးရဲ့အဲကောက်ဆောင်ဆောင်ဆောင်ကိုကျွန်တော်ကတတိပြပိုင်ဗမာတိဆိုနေပြီးရခိုင်ပြည်ကိုကျွန်ပူပြီးရခိုင်ပြည်ရဲ့ဇာတာတိကိုပြုစုထားရဲ့ရခိုင်ပြည်ကရရဲ့ဩဇာအဟာရတိကိုအားလုံးသူတို့ဝင်ထဲမှာထည့်ပြီးခဲ့ရခိုင်ပြည်ကထွက်လာတဲ့အစိတ်တိကိုကြားခနိုင်ပြီးရခိုင်သားဝင်ထဲမှာထည့်ဖို့ကြိုးစားနေရဲ့ကျွန်တော်တို့လာနေနေပြီးရဲ့သူတို့ချောင်းရဖို့ပြဿနာသူတို့ရှုပ်ထားတဲ့ကိစ္စတိကိုနေပြီးခဲ့ကျန်ရောလာထေကိုထိုးရပြီးကအငှားလာနဲ့လူတွေကိုကိုးစားနေ။ရောက်ပဲဆိုပြီးကျန်ရောကနေပြီးကနိုင်ငံရေးသတိကိုပြထားပါ့။မော်ရိုခန်စားရှာတိုင်းသုံးပန်လို့မလား။နိုင်ငံရေးကနိုင်မယ်လက်မယ်ရဲတရာကိုဖိုက်တယ်။ဒီကိစ္စမှာနေပြီးငိုးစောစိတ်လိုက်မယ်ပါခန်စားရှာနဲ့ရှိတဲ့တော်လို့မှပါလာဖို့ဆိုပြီး။ဒီနေ့ဒီအချိန်မှာဗမာစိုက်တဲ့ကိုကဘာကြီးရဇာမွန်။သူကပရော့ရှင်ပရော့မော်ရိုတော့ငိုးလုံးလုံးရဲ့ပိုင်စုံမျိုးပရော့ရှင်ပရော့ဖို့။သို့တော့ကျန်ရောလုံဝနာလေထားဆိုတာသူတို့ဆိုရရခိုင်ပြည်ကိုကာကွယ်ဖို့ရခိုင်လူမျိုးတိကိုကာကွယ်ဖို့ဆိုတာသူတို့ပိုင်နေတဲ့ဗမာအွန်ပါယာကိုကာကွယ်ဖို့ဆိုရစီတဲ့နဲ့လုံလိုက်ဆိုဖိုက်တယ်လို့ကျန်တော့လုံဝချောင်းချောင်းလုံးလုံးနားလေထားဖို့လိုအပ်ပါတ
เอ้ยชาวบ้านในบีเจนโรปมาไม่ค่อยได้อำนาจทุกเดย์มาขายเต็มเลยขายไปก็จะไม่มากกว่านี้เจนโรปก็ในบีก็โลโลเสียคืนนี้ละเพราะว่าเราลงว่าเป๊ะส่งเอาไม่ชีวิตกันวันนี้บีก็จะไม่พบมองดูบุษย์ดังใครเราก็ต้องกักไว้เพราะเจนโรมาลงเล่าเดี๋ยวว่าสบายเอ้ตัวอันนี้บีเจนโรก็เอ้นายเงินเจดีเนี่ยท่องเชี่ยวชาญว่ากล้าปังนะว่าปลาเลยกับบางินตะคุลงเนี่ยเส้นยอมมาไปแล้วแต่เกลือช่างมาว่ามาปลาเลยแล้วใครลุงดูดีก็เจนโรก็นิ่งบีก็อัทอมนอนลุยแล้วแต่เกลือเจนโรก็นิ่งบีก็แล้วใครลุงดูอีอัทอมนอนลุยมุ่งก็เจนโรก้านิมิกเองน่าเลี้ยงชอบร้านนั่งกินดังว่าเจนโรดีปราศนามาวงมาปลาไหลเดียดตอนนี้ดีนี่ดีเช่นไอ้ยังสุราลาทากะสายอันนั้นของสุราลาทามาปลาขายปกติดีนี่สุราลาที่มาปลาเนี่ยตัวที่กูแรงก็เจนโรก็อันนี้มีเดียดีชิมาสวยสวยนี่ตัวดีชิบไปเจนโรจอนิมิกอาสาพูนเนี่ยไม่มาไม่พูดท่าไปอากาศพาพูนสิดีเนี่ยไม่เจนโรลงนี่ไปเอาไปมาหอมมาตระนั่งเงินย้ายลงดีเนี่ยนิมิกเองกบากีก็ทำนองเรียกลูทูกันน่าเลยมึงเรียกยอดไปยายลงดีเนี่ยทุนหานี่ตัวดีตียาไปไอ้ช่างที่ตอนนี้พี่ก็ตัวมาจากฮาลิซอนนายเงินปลาตัวนายเงินนี่เลยเนี่ยพี่ช่างปวดตัวแม่เงินสิท่านเนี่ยเลยดีมาชีลายตัวเนี่ยนี่พี่ก็แต่เชิงลูเดี๋ยวปลาตัวดีเนี่ยพี่ช่างปวดกลัวใจนี่ตัวดีไปไปไอ้ช่างมาเจนโรให้ลุงดูดีเนี่ยปลาตัวดีมีอะไรปูรูวิวอดาดีมีอะไรคุยไปลิมหูไปเนี่ยขาเขยดิสิงห์ความมุ่งที่ปราศนาดีกว่านี้ดีกับเตียงในมุ้งสีลงนี่ไงมุ่งที่เนี่ยเจนโรเรดเดบิกับร้องสังเกตช่องแก้วผู้จอลูกผู้กู้ใจแก้วผู้ไปไปเดี๋ยวนี้เจนโรจะขายดีนี่เนี่ยโอโลซูซูซีซีผู้กู้ใจแก้วมาไหมเจนโรกล้ามีไปกูเอร่าไปที่มาสุกเป็นน้องนายเงินเรียกผู้ซีที่มาเลยโอ้ตุปราศนาเนี่ยตุร้องแกนี่อาจจะดีชีเอลูทูนี่เนี่ยเลี้ยงนี่เป็นส่วนหนึ่งสิ่งที่วันนี้จะดีเลยชีเอเออเจนโรอันนี้เนี่ยโรก็เจนโรก็กองส่งเรียดลาบาบ่แล้วใครมีตาผู้ชมเนี่ยเลี้ยงนิบิเอเดี๋ยวใครลุงโยดีบ่กูแกงกมาบ่แผ่นที่ไหนบ่กองส่งเรียดบ่สุสีมุ่งเลยปลุกกูแข่งบ่หมดเจนโรก็ใครเต็มเลยส่วนนิบิเอเดี๋ยวใครมีตาอินสติทูชันที่เทมาเดี๋ยวกองส่งเดี๋ยวสี่ลุงยี่เนี่ยมุ่งกองส่งเนี่ยนิบิเอมีตาเอ็ดดี้นั่งเงี้ยไต่ซ่ามีตาเอ็ดไต่ซ่าไปเนี่ยเจนโรซาลาบิเอปลุกซ่าไต่ไปวันลาบาบ่ยังตอนนี้นี่พี่เก๋โอ้ระคายดูระคายได้ที่อาลงนี่เนี่ยแล้วเดี๋ยวมาสู้เองแกบ้าแกเจนโรเนี่ยลาบีพี่เก๋เต้นได้เนี่ยแกป้าวงพี่เก๋ปูป้องสังรอแกป้าลูกไต่เป็นโน้ตโซ่แกป้าเออาลงกูจีดูต่อไปไอ้ชาวบ้านนี่พี่เจนโรสกามมาส่งความตุกปลอดช่องสก้าระคายเต็มรอกูวันนี้แกได้ลูทูอันนี้เนี่ยเลี้ยงนี่พี่เก๋ชาวบ้านระคายนี่มาอภัยสิดีมาดูนิสโซดีชีบไปไอ้เงี้ยเขามาเลยอภัยสิเตรียกูท้าวเขียนเลยสก้าแม่แกเท้าแข็งมุ้งแม่แกสิงค์ท่านเนี่ยเท้าแข็งกูทัวร์เรียกรีบไปแล้วใครเต็มเลยกูเท้าแข็งสุดๆตะข้าพูดสิ่งที่กูเสียงอย่างเป็นเสียงมาพายองตัวไอ้ชั่วมาตัดดีชีบุโรกิลูเอบาโบเออใครเต็มเลยกูเท้าแข็งสุดๆตะข้าพูดสิ่งที่กูเออลูมุ้งแขวะดีมาอันนั้นจะรับรู้สุดๆดีกูสังข์ทิ้งสิงเกอบพายนั่งมาลูกเอบาเกอไอ้ชั่วดีกูดีเช่นสอร์เจนโรลูมูดีสีลงเนี่ยกูลูเอบาเรื่องขายลาบังดีกันนี่พี่เอ ELB ปาร์ตี้เนี่ยเจนโรเต้เนี่ยเดลานาไก่ไปเข้มงวดไปขายไอ้สัวนี่พี่มาลุยซะโลเจนโรเนี่ยสังวราสุไปไปไอ้ช่วงเนี่ยเป็นไปกี่เรื่องเจนโรมาลูกทุกโปรบราซาดิชิไปไอ้ช่วงโอซาลาบีโปรอาบุสุเกเจนโรเรื่องขายเนี่ยท้องเนี่ยซีนายเราก็ว่าท้องเนี่ยซีงานไหนเส้นเราที่ราคาตัวเรื่องเรียกพูดสิ่งนั้นเรียกพูดสิ่งกูแต่สุดท้ายที่ไปบ่แต่สุดท้ายที่ตะพงเรียมาไปไหนกันนะว่าตั้งยิ่งตั้งยันเนี่ยน่าเลี้ยมุ่งให้เจ้าหนูเรียดีบีอารมณ์ลงในโคตรเจ้าหนูกลัวจะเข้าไปไอ้ย้อนที่ถามมันเราเดินเอาไปดีมานี่พี่เอ๋เดี๋ยวไปปฏิบัติที่ไปละเราคงไปเลยไอ้เราใครล้านหน้ากันที่เตะดีเนี่ยเป็นเรื่องลูกเจ้าหนูมาคือแข่งตะพอทาร์โรก้าเราใครเต็มตัวส่วนนี่พี่เอ๋ตะคุดีอาชีพบ่าวเราใครมีอะไรเล่นดอกเอามาไอ้เป็นเนี่ยลุงโยกกับที่ใต้จัดเดี๋ยวเต็มหนอตะคู่เดียวละเจนโรลุ่ยไปปาร์ตี้ตะคู่ปาร์ตี้ชีตะคู่เตะตะคู่อภิเษกตะคู่เตะตะคู่สุดบิ๊กเอ๋อภิเษกได้อีลาออกมาลานาไก่เตะที่ภิเษกท่าสุดๆอ่ะนาแกก็เก้าหมื่นลักษณะมาหัวบ่าไอ้ไปชินี่สุดๆเลยอันนี้ถ้าเต็มหนอตะคู่มาไปละเป็นเนี่ยปาร์ตี้ลาไก่ดูลานาไก่เตะที่อ่ะไปตีชินี่บ่าวเยซูเนี่ยนี่พี่เจนโรก็อันนี้ถ้าเต็มหนอเราลุ่ยไปไอ้ช่างกูโปรสุขของอะไรตอนนี้พี่เกล้าใครเต็มตัวกูเจนโรอุซองนี่ล้อเอต้าวอคือแฮมบี้โปรเอสกามูบินเนี่ยมีอุตสาหะตัดดีเนี่ย
ဒီတရာကိုအကိခံပြီးပြောရတယ်ရှာမဲထားတယ်မုံကတော့ဖိုက်ပိုက်ကျွန်တော်တို့တကယ်လို့အေးရခိုင်တဲ့မလို့ကျွန်တော်တို့ဥမဆောင်နေကလေးဆိုကျွန်တော်တို့ရဲ့တခုတည်းသောအမျိုးသားတဲ့မလို့ကအမေတန်ထောက်ခံလာဖို့ဖိုက်ပိုက်အာတာမရဲသားတိုင်အနေနဲ့မနေနေဟိုဇာအနေထောက်ဘုံတော့တော့အမျိုးသားတခုတည်းသောတဲ့မလို့ကားစားလေအောင်အမျိုးသားရဲ့အကျိုးစီးပွားကိုမှန်မှန်ကန်ကန်နဲ့ရက်တည်ပြနိုင်ဖို့ဖိုက်ပိုက်ယေရှုနဲ့နေပြီးရဲ့ကျွန်တော်တို့ဒီခိုင်အာတခါလာနာကန်အဖွေဒီအနေနဲ့နေပြီးရေအရှောင်းကိုလေသွန်းသဖော့ပေါက်ဖို့လိုပါဘူးပြေသူလူတို့အနေနဲ့အရှောင်းကိုလေသွန်းနေပြီးရေအသဖော့ထားတိုင်းရေပြပြနိုင်ဖို့နားလေလာခင်ဖို့လို့ကျွန်တော်မျော်လွန်ပါတယ်အရှောင်းမှာတော့ကဟိုတဲနိုင်သမားကျွန်တော်အနေနဲ့လည်းအရှောင်းရှောင်းကြားမှာအလားနာကင်ပြီးရေပဒီပခမဖိုက်ဖို့တော့ကုဇာလာကိုဖိုက်တယ်သို့တော့ကျွန်တော်ဂနီလာရှိဗမာတီနဲ့ပလာဝဒေသမှာတိုက်ပွဲဖိုက်နေအနေထားဒီမှနေပြီးရေကားနေရသောသဒွန်ဒီကတော့ကေအမျိုးမျိုးဖိုက်နေပါတယ်ဒီရှင်တီကိုလည်းကျွန်တော်ဟုံမဟုတ်ကိုလာတွေ့ကြကြဆင်းဆိုင်နေမှာအေးဟုတ်တယ်ဆိုတော့ကအာဟုတ်တယ်ပါလေဟိုမှာကျွန်တော်တို့ပရော့ဆိုကျွန်တော်ဇာဝရီညွန့်လေဆိုတော့ပေါ့ပေါ့ဘူးထောင်းပါတယ်ဒီရှင်မနေပြီးကေဟိုတစ်ခါတစ်ခါဗာနဲ့ရင်သူကိုဝိုင်းရင်အားပေးနေအနေထားဒီလေကျွန်တော်ကနေရတယ်ဒီကေကျွန်တော်လည်းအရင်ကတော့တော့ကေမဆယ်သိချောသို့တော့အတေပူနိုင်ရအခေခံရှာလာတီကတော့အွန်လိုင်းရှိပြီးရှိထားပါတယ်အေးသေးချရဆိုပြီးတော့ကကျွန်တော်တို့ဒီချိန်မှာဆာလာလုတ်ကင်လာဖို့မဟုတ်ဆိုပြီးလည်းမဟုတ်တော့ကိုကျွန်တော်ကချွန်ချွန်လွန်လွန်လို့ဘူးကဒီပီလာကိုဖိုက်ပိုက်ဆိုကြဲအေးတိုက်ပွဲတင်းနဲ့ပဲသေးလို့လေတော့နေပြီရေကောင်းအောင်မစိုးရင်ပါရဲ့ကျွန်တော်တို့အကောင်ဆုံးကိုစားလာကိုဖိုက်တယ်ရခိုင်တဲ့မလို့ဆိုအရှင်တိုင်းမိတိုင်းရာအတိုင်းမှာကိုစားနေပါရဲ့ဒီဆောင်တော်ရဲ့ရခိုင်လူသူအနေနဲ့လည်းတော့ဒီမှာကိုစားနေဆိုကိုစားအထုံးမှုဒီအမျိုးသားရဲ့လှုပ်ရှားမှုဒီတော့နေပြီဟင်ရှားနေရဲ့အမျိုးသားရဲ့လှုပ်ရှားမှုဒီဖိုက်အောင်တော့ရောက်နေနေတာကနိုင်ရာတာဝန်ကိုအကောင်ဆုံးပူဇော်ခဲ့ပါလို့ကျွန်တော်အနေနဲ့အထူးအလေးနာထားပြီးရတိုက်တွင်းလို့ဆိုရပါတယ်အားလုံးကိုကြည့်ကြပါမယ်လေစာရဲ့တဲ့ခိုင်သူခိုင်သားတဲ့အနေနဲ့ဒီနေရာမှာကျွန်တော်တော့လို့ရအခါရှာတရှာကပလာဝဒေသနဲ့ပဲသေးတဲ့ကိစ္စဖိုက်ပါတယ်ဒီပလာဝကိစ္စနဲ့ပဲသေးပြီးရခိုင်သားဒီစိတ်ထဲမှာဇာရှိလေရှောင်းဒီမှာဇာမခင်စားနေရလေဆိုဒီကိုအပင်လည်းနားလေကိုလွယ်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ကေပလာဝဒေသဆိုနေပြီရေအရှောင်းမတော့ကဟိုဇိုင်းရရာကောင်းကအရေးကြီးရယ်ဇိုင်းရနိုင်ငံရဲ့အလုံးအစားစားအရာပါလေညဟွန်တော့အရေးကြီးဒေသဖိုက်တော့ ਨੇ ကျွန်တော်ခီပူပြီးလှုပ်ရှားရဆိုဖိုက်တယ်အရှောင်းမနေနမိတ်ကိစ္စဒီနဲ့ပယ်စဲလို့ချောင်းဒီနဲ့ဟိုပဒီပခါခီခီမာမာမဖိုက်အောင်တော့ကေအပရော့ဆိုအရိဇာတိကိုဆွန်ဆွန်ခွန်ခွန်ရီဖို့လိုရတယ်လို့ကျွန်တော်မရောမင်းပါတယ်เออยาฮานะเปเซบิเกชอนเปพากาโปรโซซูโซดีชอนเปอซูราพากาโปรลาซูลาโซดีปอมาเจนโนระไคดีเนเนโหคันซาชาดีไฟบิเยดอซาดีไฟบิเยระไคเปมานีเยชอนลูမျိုးดีโกอุติชาทาบนาโปรโซโซดีมาไฟลาโกดออทุตรีทาโพลวยบาลีเมระไคเปมานีทายนิงเกเตชอนอမျိုးดีบาเลอမျိုးโซอานิเมระไคซาดีเนอမျိုးสวยမျိုးร้อนตะมะရောက်ပါရှာရှိုက်ခွန်ခွန်ရာဇူနိုင်ပုံများစွာနေလာရဲ့ချောင်းလူမျိုးဒီကားမှာရောက်ပါသွေးကွေးစော်ဒီစိတ်ဝင်းကွေးစော်ဒီမဖိုက်ဖို့တခါမျိုးနေစုဒီကိုလေကောင်းနေပြီးကဲကျွန်တော်ဖားကအပူသဘောဆောင်ပြီးကဲမြင်ကိုစိတ်တဲ့နဲ့မောင်နှမစိတ်တဲ့နဲ့ဆွေမျိုးရောရှာပိုင်းရောက်ပါပဲစားဆင်ကေဖို့တော့ကျွန်တော်တိုက်တွင်းလို့ပါရဲ့ချောင်းစော်ကောင်းတော့ရီကိပိုင်းရခိုင်ပြမာနေပြီးကဲရခိုင်တလူမျိုးတဲ့စော်ထားနေပြီးကဲရခိုင်ပြမာကျွန်တော်ဆွေမျိုးရောရှာတဲ့ရှိရဲ့ဒီကရခိုင်သားတိမှာလည်းကောင်းတဲ့လူတွေရှိပါမကောင်းတဲ့လူတွေလည်းရှိပါရဲ့။ညပိုင်ပြန်နေပြီကအားလုံးလူမျိုးတိုင်းမှာရှိခဲ့ပါဘို့။ယေရှုနဲ့ကိုရောတိုင်ပြည်မှာနေထိုင်ရဲ့ဟိုဒီပလာဝဒေသပရသနာကောင်ရခိုင်ပြည်မှာနေထိုင်ရဲ့ချောင်းလူမျိုးတိအနေနဲ့လည်းဇိုရင်တော်ကမဖိုက်ခဲ့ပါခဲ့။ကျွန်တော်လုံဝဆွေမျိုးရောရှာတိကိုအကာအကွယ်ပေးလာပါဘို့ရခိုင်လူမျိုးတိအနေနဲ့လည်းဒီမှာရောင်းကြတဲ့အတွေ့ခေါ်ဒီနဲ့ရောင်းကြတဲ့ခံယူရှာတိစိတ်ထားဒီနဲ့နေပြီကဒီရှင်တိကိုမပေါ်ဆားခဲ့ဖို့တော့ကျွန်တော်တတိပြုခဲ့ဖို့တတိထားခဲ့ဖို့တော့ကျွန်တော်တိုက်တွင်းအပ်ပါရဲ့